ဘုရားဘုရားရှင်ပါတော်တော်သူကိုသာခေဘိဘုဒ္ဓချုပ်ကြီးရတန်းစေတဲ့သူကိုသိကဲ့သို့မေတ္တာပူဇော်ချက်နော်။ဟုတ်ပါဘူး။တပည့်ကိုကြည်နေတဲ့ဌာနကောမူပုသောသာရတော်အင်္ဂတိရောတဲ့ဌာနတစ်ခုဖြစ်တဲ့အတွက်ဝမ်းမြောက်ပဲလို့သိကောင်းပါလား။နော်။ဟုတ်ပါဘူး။ဘုရားတို့ဌာနအနေနဲ့ကလည်းကုလူပြုလုပ်တဲ့ပုဂ္ဂိုလ်ဝင်ဝင်ထောက်ပံ့တဲ့ပုဂ္ဂိုလ်မရှိခင်ရည်တည်နေတဲ့ဌာနလည်းမဟုတ်ဘူး။နော်။ဆက်ကြံကုလူနာပြီးဝမ်းမြောက်ဝမ်းသာဖြစ်ဘုရားမူရှိတဲ့သံဃာတော်တွေကိုဆွမ်းဆန်းဆောင်းကောင်းဝေယဝိသတိတုကံဘုသောတက်ကမြည်ရတော့မြည်တဲ့ဘုန်းကြီးတို့ကလည်းဝန်သာပါတဲ့အလေးစင်ကြီးကလည်းပေါ်ပြီးတော့ဝန်သာလေးနိုင်လို့ဘုန်းကြီးတို့လည်းပြောနေပါတယ်နော်။တို့တော့အဲ့ဒီမှာဒီကကြီးတွေကိုဘုန်းကြီးမိဘတစ်ခုတော့အမိတ်ပြောမှာနော်။ကုလကောင်းမှုကုသိုလ်တစ်ခုပြုတဲ့အချိန်ခါမှာကြည်ကျဘုံကျုံမြတ်မြတ်တဲ့အကျိုးရှိတဲ့ကောင်းမှုကုသိုလ်ဌာနကတစ်မျိုးဖြစ်တယ်အကျိုးမှမရှိတဲ့ကောင်းဖို့ကုသိုလ်ဌာနမျိုးလည်းဖြစ်တယ်။ပြန်ပါဗျာ။အဲဒီလိုအကျိုးရှိတဲ့ဌာနနဲ့အကျိုးမရှိတဲ့ဌာနနှစ်ခုမှာတကယ်ကြီးတော့ဘယ်ဌာနမျိုးကိုပုံပြီးသိခဲ့ကြလဲ။အကျိုးရှိတဲ့ဌာနပါဗျာ။အဲဒါလူချင်းတို့များများဒီစိတ်ထားရှိနေကြနော်။ပြန်ပါဗျာ။ကိုယ်ကောင်းမှုကုသိုလ်ပြုလိုက်တဲ့ဒီပြုလိုက်တဲ့ကောင်းမှုကုသိုလ်ကြောင့်ဒီကျင့်ဘုံကျိုးမြင့်မြတ်တဲ့အကျိုးတွေရှိတာကိုပဲအတွေ့ဖြစ်တယ်။သို့တော့ဒီရည်ရည်ဆန္ဒနဲ့မြတ်စွာဘုရားကလည်းနည်းနည်းလေးကွာခြားခြင်းဖြစ်နေတယ်နော်။မှန်ပါဗျာ။အဲဒီဒိဋ္ဌိနဲ့ဝိပင်္ဂလောကဓမ္မလို့ဆိုပြောတဲ့ဒီရခန္ဓာဒါနကထာတွေတို့မျိုးမျိုးရှိတဲ့အနေနဲ့ကုသိုလ်မျိုးကိုလည်းဆက်ဆက်နေတဲ့ဒါနကထာနှစ်ခုကိုပြုခေါ်ကြတာနော်။မှန်ပါဗျာ။ယောသီလဝါသီလဝန္တိသုဒ္ဓတိဒါနဓမေနလတ္ထံသုပတံနစေတောအဘိဓတဟံကမ္မပလံဩဃရံတံဝေဒနာဝိဟုလာပလံတိပြုမိယောသီလဝါအခြင်းသီလရှိတဲ့အတုပိတဲ့ပုဂ္ဂိုလ်သည်ဓမေနလတ္ထံတရားသောသီလဖြင့်ကြောက်ပွေခြင်းဖြင့်ယက်ရှိအတောသူဝေဝုထုဖြစ်ခြင်းသို့ကိုသူပဒနာစိတ်တော်အလုံးကြည်လင်သောစိတ်ဓာတ်ရှိပြီဖြစ်၍ဩဃရံတံယုတ်ကြည်ခြင်းမင်းများလာသောကမ္မပလံကံကံ၏အကျိုးတရားကိုအဘိဓတဟံအဘိဓတဟံတို့အလုံးစုံဝင်ယုံကြည်သည်ဖြစ်၍သီလဝန္တိသုသီလရှိတဲ့အလူကံပုဂ္ဂိုလ်တို့၌ဒါနံအလူဒါနပုဂ္ဂရာတိပေးသည်ဤတန်တန်လေးသူကတည်းကသောအလူဒါနမျိုးကိုဝေစစ်စစ်ဤကံအမှန်အဖြစ်ဖြင့်ဝိမုလဖလံကြီးပြန်ကျော်ကြီးကျယ်တဲ့အကျိုးတရားရှိတဲ့ဒါနမျိုးကိုလည်းခန္ဓာမြတ်ဒီဝဒါမိခေါ်ကြတော်မူပါ၏ဒီရေဘုံကျုံမြဲမြဲတဲ့အကျိုးတရားရှိတဲ့ဒါနဝေဒနာလေဒီချက်ကိုမြတ်စွာဘုရားကဟောပြထားတယ်နော်။မှန်ပါဗျာ။ဒီတော့အလူမေးတဲ့ပုဂ္ဂိုလ်ကမှသင်္ကန်းကလေးဖြစ်အလူကံပုဂ္ဂိုလ်ရဲ့ကသင်္ကန်းတစ်ချက်ဆိုပြီးသင်္ကန်းလိုက်ချက်သူပေါင်းပြီးတော့မြတ်စွာဘုရားကဟောထားပါတယ်။အလူမေးတဲ့ပုဂ္ဂိုလ်ရဲ့မှာသင်္ကန်းလေးချက်ကနံပါတ်1သီလဖြစ်ခြင်းကိုချင်းသီလဖြစ်ခြင်းနော်။မှန်ပါဗျာ။ကောင်းမှုကတော့တစ်ခုပြုတဲ့အချိန်ခါမှာဝိဉ္ဇဉ်ဒီလာရေဖြစ်ခြင်းရဲ့အကျင့်ဖြစ်ပြီးဖြစ်ပြီးသရောကြီးအစဉ်လာအပ်ခြင်းသုံးမှတ်ထားတာကကုသကောင်းမှုကုသိုလ်တစ်ခုပြုပြီးဆိုရင်အပ်ခြင်းဆုံးအပ်ခြင်းသာဝတိလာဆောက်ပြီးခိုင်းတယ်။အလိုဒါနမပြုခင်ဒီပိုင်းမှာဒီလာရေကျိုးမှုပေါ့မှုပြောင်းမှုကြားမှုဆိုရင်ဒီကောင်းဖြစ်နိုင်ပါသေးတယ်။ဘုဒ္ဓဖြစ်သောဘာမသောမကြောင့်တဲ့အကြောင်းမျိုးမျိုးကြောင့်ပေါ့နော်။ဒီလာရေကျိုးပေါ့မှုဆိုတာရှိနေလေရှိသို့တော်ကိုယ်လိုအလူဒါနပြုနေတဲ့အချိန်ကမှကိုကျင့်ဒီလာလေးတွေရှိစင်းမဲ့ဆိုရင်တော့ပိုးပြီးကြီးကျယ်ပုံကျုံမြင့်မြင့်တဲ့အကျိုးများကြီးဖြစ်နေတဲ့ကုဉ္ဇဉ်တော်မူတဲ့အတွက်ကိုလိုဒီလာဆောက်ပြီးခိုင်းတယ်နော်။ဒါတော့ကိုကျင့်ဒီလာဒီကနောက်ပါဒီလာဘာသာတည်တော်ကိုရှိစင်းတော်ပြီးအဲ့လိုဖြစ်စင်းလိုက်တဲ့အချိန်ကမှအလူဒါနပြုတော်မူတဲ့ပုဂ္ဂိုလ်ကလူဘဝဝတ္ထုကြီးပဲလေလူဘဝဝတ္ထုဖြစ်ရမလဲဆိုတာနဲ့ပတ်သက်တဲ့ဓမေနလက်ကတရားသောဤလည်းဖြစ်ကြဖို့ရည်တည်တဲ့သူဘဝတုပြည့်စုံသူဖြစ်ရမယ်။တရားသောဤလည်းဆိုတာကဘာတွေပြောတာလဲလို့မေးရင်တော့သူတဲ့တန်ခြင်းသူပြည့်စုံမတရားယူခြင်းသူသောမြတ်ရည်စည်စည်ခြင်းမှုသောပြောခြင်းကိုချောခြင်းဉာဏ်တဲ့စကားတွေပြောဆိုခြင်းခွင့်ခြင်းတဲ့စကားတွေပြောဆိုခြင်းအဆက်ပြည့်တဲ့ဒီနေ့ဒုစရိုက်ဒီကိုလွန်ယူပြီးမှကြဖို့ရည်တည်ထားတဲ့လူဘဝတုပြည့်စုံသူဖြစ်မယ်ဆိုရင်ဒီလိုပစ္စည်းစုရေကိုတော့တရားတော်ဤလားဖြင့်တောက်ွေရရှိတဲ့ပစ္စည်းစုကိုမခေါ်တော့နော်။မှန်ပါဗျာ။သူတည်းမတော်ဘူးတရားတော်ဤလားဖြင့်ကိုယ်တော်ချင်းလည်းလူချင်းအဆက်ရှိတဲ့ဒီလိုစင်ကြင်တဲ့လုံငန်းရည်ဖြင့်တောက်ွေရရှိတဲ့လူဘဝတို့ပစ္စည်းစုဖြစ်ရမယ်။ဒါကနံပါတ်1။နံပါတ်3ကျတော့သုဘဂန္ဓစိတ်တ
ပေးသူနေတဲ့အချိန်ခါမှာရောမပေးသူခင်မှာရောပေးသူပြီးတဲ့နောက်ပိုင်းမှာရောကြီးလင်သောစိတ်ဓာတ်ရှိတယ်။ဘာပြောတာလဲလို့ပြည်တော့ကုသိုလ်တရားကြီးဒီကောင်းမှုကိုသူပြကြတယ်ဝိညာဉ်ဝန္တာနဲ့ပြောရမ်းကြနော်။တင်ပါဗျာ။စိတ်တည်းကြီးကကြီးလင်နေတယ်။အဲ့ဒီကြီးလင်နေတဲ့အချိန်ခါမှာရာဂဒေါသမောဟမမနာဣတံမေတ္တိယဆိုတဲ့ကိစ္စတရားတွေကဒုချင်းကမ္မမိမိရဲ့စိတ်အစဉ်ကိုဝင်ရောက်နှောက်ချက်ဖို့မရှိဘူး။ဒီပြာကောင်းမှုကုသိုလ်ပြတာပဲ။ဘယ်လိုအကြောင်းကြောင့်ဒီရာဂဒေါသမောဟမမနာဣတံမေတ္တိယအဆက်ရှိတဲ့တရားတွေကဝင်ပြီးနှောက်ချက်နေမှာလဲလို့ဒီလိုတော့မြင်ချက်ဖြစ်နော်။မှန်ပါဗျာ။တချို့တချို့ကောင်းမှုကုသိုလ်ပြုတယ်။ဒေတံမေမှုတွေတန်တဲ့ကောင်းမှုကုသိုလ်ပြုတာလည်းရှိတယ်။ဘယ်လိုတွေ့တယ်မမမှုရင်တန်တန်နဲ့ပြီးတော့လူချင်းနဲ့လက်ချင်းနဲ့ဆိုတဲ့ဆန္ဒဒုက္ခတွေကိုညှောနဲ့တောက်တမိကောင်းမှုကိုသူပြုနေတာပဲလည်းမရှိဘူးလားရှိပါရဲ့နောက်တစ်ခုလောကမှာလုံလုံခွင့်ဆိုတာကကိုယ်နဲ့ခိုက်ခံတဲ့လုံလုံပြုလုပ်နေကြတဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့လုံလုံခွင့်လေးတွေအစဉ်ကြီးလေးဆိုတဲ့ဥဒိစေဖြင့်ကောင်းမှုကိုသူပြုချက်တဲ့ဒီလိုပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိပါရဲ့တကယ်ကယထုတ္တန္တရတိတုတ္တကြီးဝါယေတဲ့ဥတိကျဖြစ်ကောင်းမှုကိုသူပြုချက်ပြန်လို့ဆိုတော့ဒါကဒါကဒီခံခံကြတဲ့ကောင်းမှုကိုတော့မဖြစ်နိုင်ဘူးလားဖြစ်နေပါဗျာနော်ဆိုလိုတာကသိစိတ်တဲ့ကောင်းမှုကိုသူအတုဆုံးကိုခေါ်ဆိုအပ်တဲ့အာယဝဘကံမှုကိုကျဲတဲ့ကိုလိုလတော့တဲ့နေတဲ့သိတဲ့ကြီးခံရပြီးကံတစ်ခုကိုထုံလိုက်ခဲ့ရင်ဒီကံကအကျိုးပေးနေတဲ့ဘဝမှာဘာတွေဖြစ်ကြလဲဒီသက်ကြီးတဲ့ကာမဝတ္ထုအစစုတွေကိုရက်ကြည့်တဲ့အချိန်ကမှမခွဲရမခွာနိုင်ဖြစ်တဲ့ပုံစံလေးတစ်ခုကြောင့်ပဲဘုန်းကြီးတို့အားလုံးကြောက်ဖို့ကြမယ်သတိကသတိအလုံးဟောလူကတဲ့ကိုယ်တဲ့ကဘာစိတ်ကဝိပဿနာဆိုပြဲမပွင့်ခင်ကျန်ခြင်းလို့ဆိုတဲ့ဒီကိုယ်တဲ့ဖြစ်ခဲ့ဘုရားတဲ့တယောက်ကသတိကသတိအလုံးဖြစ်တဲ့ဤပါဏဘာလဲကိုယ်လုံးတော့ကြည့်ကြည့်တယ်ဒီကိုယ်တဲ့ကျန်နေကျန်ကလေးကျန်ဆက်ပြီးတော့ဆက်ကြထိုခိတို့ခြင်းကကလူရဲ့တတန်ကြည့်လိုက်မယ်ဆိုရင်နှစ်တိန်းတန်းကြော်နေမယ်လို့ခမညပါအကြောင်းကဝိပဿနာဆိုတဲ့လောကပိဋကဘောဓတော်မူလာတဲ့အချိန်ကမှလူရဲ့တတန်နှစ်တိန်းတန်းဖြစ်တော့သူတို့ကဝိပဿနာမပွင့်နေရှင်ပိုင်းတော့ကလူလောကမှာကျန်ကင်းလောက်ကန်စားတော့နေတဲ့ဒီကိုမျိုးဖြစ်တယ်ထိုခိတို့ခြင်းကလူရဲ့နှစ်တိန်းတန်းကြော်ဆိုတဲ့ကာလတွေကနဘာတိကဟောမဆိုးခဲ့တဲ့မြင်းကြီးတဲ့ခင်ခါရဖြစ်တဲ့တတိသေးစားဒီလောကမှာဩဇာလေးနဲ့ပေါ်ထွန်းတက်ရမြင့်မြတ်သဖြင့်ဆေဘဝင်ဤဆိုတဲ့အတိုင်းတတိသေးစားဒီကလည်းပြုပြီးနေတယ်ကိုကျင့်ဒီလာဒီကလည်းပြုပြီးနေတဲ့အတွက်မြင်းကြီးဩဇာကြီးကအပေါ်ကိုတက်လာပြီးတော့ခါရက်လက်ကြီးကအလွန်ပြိဝအပြောရတဲ့ဖြစ်ဖြစ်တယ်အဲ့ဒီကမှဇန်ကြီးကခုတ်လိုက်ရင်ဆိုချင်းရင်းနဲ့အကြောင်းကိုကျိုးနေသေးခါရဒီတိုင်းတော့ဓမ္မိတ်တဲ့အရေးတွေဟာအကုန်လုံးထွက်ကြပါတယ်ဒီလိုအတိအစီဩဇာခါရတဲ့အကောင်းကြီးတဲ့ဖြစ်ဖြစ်ပါတယ်ဒီနေ့မှာသတိကတတိအလောင်းတရားဖြစ်တဲ့ဉာဏ်ကောင်းပါကအခုအတွက်ဉာဏ်တကြောင်ကအတွက်ဉာဏ်ကြောင်ဆိုပြီးဉာဏ်ကြောင်ကိုထိတ်ကြီးကိုစီးပြီးတော့ခံပြီးအပြန်ဒီနေ့မှာဉာဏ်ငုံနိုင်ကုန်မှာနိရောဓသမဘာခမရဲ့တိုင်တိုင်ဝင်စားတော်မူပြီးလို့နိရောဓသမဘာမှာထတော်မူတဲ့မြတ်စွာဘုရားဆရာတစ်ခုကလည်းနောဘကိုစဉ်းစားကြည့်လိုက်တဲ့အချိန်ကောင်းပါဘယ်ပုဂ္ဂိုလ်ကိုဒီနေ့ငါသွားပြီးပြုရောက်ပေးရမလဲလို့ဒီပါဇက်ကိုဘိညာဉ်တော်မြတ်ဖြင့်ဝင်စားပြီးစဉ်းစားကြည့်လိုက်တဲ့အချိန်ကောင်းပါဒီသတိကတတိအလောင်းတရားလေးကျန်တဲ့ကြောင့်ဆင်းပြီးတဲ့လမ်းတည်းတစ်ခုကိုပြန်လာနေတာသောက်ပြီဆက်ပြီးသိရင်ကြည့်လိုက်တယ်ဒီပုဂ္ဂိုလ်ရဲ့နှလုံးပြင်အတွင်းကိုစဉ်းစားကြည့်လိုက်တော့ငါကသွားပြုရောက်ခဲ့တယ်ဆိုရင်ပြုရောက်တဲ့ခံကိုဒီပုဂ္ဂိုလ်ခဏမှမလဲဆိုတာနှမ်းကြည့်လိုက်တော့ရဲရဲတော့နေတဲ့ဗျာပြားလေးကိုလည်းသွားကြည့်တော့ကျန်ဒီပုဂ္ဂိုလ်ဒီတော်လုံးကိုတော့မှန်သွားရှင်းအောင်မှတော်မယ်ဆိုပြီးတော့ဓမ္မင်းကြီးဝေဆက်ပြီးကောင်းမြင်ပြီးကြည့်ကြည့်လာတော်မူခဲ့ပါတယ်သုတိကတိအလောင်းဇာလေးနဲ့ရင်းဆိုင်ပြည့်လောက်တဲ့တဏှာမှကောင်းရင်မှတည်ဆင်းပြီးတော့ဆန္ဒကြွလာတယ်မိတ္တကဘုရားရဲ့ဒီဘုသူရရတဲ့အချိန်ကမှဝန်ဆောင်လို့မိမိမှာပါလာတဲ့အမောရစရတဲ့ဘက်ကလေးကိုသိတဲ့တယောက်ကတဏှာမှခဲပြီးတော့မိတ္တကဘုရားပြန်ပြန်အမ်းဒီအပေါ်ယုံကြည်ရတဲ့ဘက်အခင်းပေါ်နဲ့ကြွက်ရောက်ပြီးတင်းတုံးတော့ဘုရားရန်ဖြစ်ဖြစ်ပြီးဆင်းထားပါလေ။ပိသိကဘုရားဖြစ်ခြင်းနဲ့သူ့ကိုကြည့်လို့လူတွေဥတိကျက်ပြီးကြွက်လာတာသူချင်းကျသူ့ရဲ့ပြိပိချင်းကိုလက်ခံပြီးတင်းတုံးပြေတော့မလိုက်ပါနဲ့။ထိုချင်းကမှပိသိကဘုရားဖြစ်ခြင်းရဲ့အဖြစ်ကို
ညီခုတ်လာတဲ့ကျန်တဲ့ချောင်းကျန်နှစ်ချောင်းအနေကကျန်တဲ့ချောင်းကျိုးဖြီးပြီးတော့ပြည့်စင်တော်ဘုရားပြန်စင်ရဲ့ဘိတ်တော်တွင်ကျန်ကိုထောင်းပြီးတော့ဖြတ်လိုက်တဲ့အခါကျန်ကြီးတွေအကုန်လုံးခွတ်ကြပါတယ်ဒုကျန်ကြီးတွေကိုပြည့်စင်တော်ဘုရားပြန်စင်ကလည်းခုန်ရတိုင်းတိုင်းညီရတ္တမကောင်းမှညီရတ္တမကောင်းမှဝင်စားထားပြီးတဲ့အတွက်ခုန်ရတိုင်းတိုင်းအာရကတက်နေတော့သောမြေကောင်းသားလေးကိုလည်းပြုရခြင်းနဲ့အတက်သုံးရမှာပဲခံပြီးဖုံးပြတော်ပြန်ပါတယ်အလုံးကုန်ပါတယ်ဝန္ဒနိခာဝန္ဒတော်ဘာလုပ်ကြလဲကဲအကိုအတွက်ကြံကြောင်းလို့ပြုလိုက်ရဲ့ဒီကြံကိုအကိုကအလုံးရှိတယ်ဆိုလို့ရှိရင်နိုင်ငံလောက်ကသင်္ကေတကိုပြန်ပြီးခုတ်အကိုတက်ပြင်းမယ်ကောင်းမှုဘုရားရဲ့အဖို့ဘာလကိုအကိုကအလုံးရှိတယ်ဆိုလို့ရှိရင်နိုင်ငံလူတော်ကောင်းမှုဘုရားကုသိုလ်ရဲ့အဖို့ဘာသာကအမြဲတမ်းပြည့်ဝမယ်ဆိုပြီးဒီဥဒိချက်နဲ့အကိုအတွက်ယူလာတဲ့ဉာဏ်ကြောင့်ကိုပဲကျိုးအပ်ပြီးဖြည့်ပြီးတော့ပိဋကဗုဒ္ဓဆရာကြီးရဲ့သတိတွေကိုထောင်းပြီးတော့နားသူပူဇော်လိုက်ပါတယ်။ဉာဏ်ရည်အလုံးပြည့်ပါပြီ။ထိုဉာဏ်ရည်ကိုတော့ပိဋကဗုဒ္ဓဘုရားရှင်ကဒီမျိုးကောင်းသားလေးတွေကိုရှင်းလာတဲ့အတွက်မိမိမပေါင်းတော့ဘဲနန္ဒမုဆိုင်ကိုကိုယူဆောင်ပြီးကြောက်ဘူပါလေထိုချိန်ကမှနန္ဒမုဆိုင်ကိုမှလည်းလာသူပိဋကဗုဒ္ဓဘုရားအစုပေါင်း900ခုရှိပါတယ်ထိုပိဋကဗုဒ္ဓဘုရားအစုပေါင်း900ခုအခွဲ့ယူပြီးဒီကံပူဇော်ပေးတယ်ထိုအလှူဒါနဝဲကိုဒီလူကောင်းလာပြီးမြင်အောင်ပိဋကဗုဒ္ဓဘုရားရှင်ကလည်းဒိဋ္ဌိထားတော်ဘူပါလေပိဋကဗုဒ္ဓဘုရားအစုပေါင်း900ခုကျန်ရည်ကိုပုတ်ဝေပုံးပေသုံးဆောင်ကြမြင်ရတော့ဝန္ဒရိကဝန္ဒရိကအခွဲ့မလုပ်လိုက်ဒီကြံဘုရားပြန်ရှင်တို့ရှင်ရဘက်ကိုအပေါ်ရောသူရဲ့တစ်ဘက်ကင်းခင်းပြီးတော့အနံ့ပြပြီးရှင်းခိုးပါလေရှင်းခိုးပြီးတဲ့အခါမှာလူနဲ့နိဗ္ဗာန်သုံးဉာဏ်သာဆက်ဆက်ကိုသူတော်ခွင့်ပါလေအင်းရောက်ပြီအင်းကြံရောက်တဲ့အချိန်ကျတော့အဘိုးကိုအကျုံးဆုံးတွေ့ကြတော့အဘိုးလုပ်တဲ့ပုဂ္ဂိုလ်ကလည်းငါဒီကောင်းမှုကိုဆိုရင်အဖို့ဘာကကိုပဲယူမယ်ကျန်လို့အလုံးရှိဘူးဆိုပြီးတော့မြင့်တဲ့ဘုရားပြန်ရှင်တို့ရှင်တော်မူရဒီမန္တန်ရံဦးဆိုင်ကိုဖက်တော့အာယုံယူပြီးအပေါ်ရစလျက်တော့ကလေးချင်းကြီးတဲ့ဒီဖို့ဝုဒ္ဓကသူတောင်းပန်းပါတဲ့ဘာသူတောင်းလဲနိဗ္ဗာန်ဆန္ဒတစ်ခုပဲဖြစ်တော့တယ်နော်လူကံပုဂ္ဂိုလ်တွေကိုကြည့်လိုက်တော့မြင့်စေကဘုရားတရားအစဉ်ကြီး900အလုံးကံပုဂ္ဂိုလ်ချင်းနဲ့တွေ့တယ်လူမဝိသုကြည့်လိုက်တော့လည်းကြံကြုံရင်အတူတူပဲနော်ဗြဟ္မာကျင်းနဲ့တွေ့တဲ့ကိုကျင့်တင်တဲ့သူစဉ်ပုံချင်းနဲ့တွေ့တယ်ဒါပေမဲ့ဥပ္ပိယချင်းမတွေ့ဘူးနော်ဒီလိုတဲ့ပုဂ္ဂိုလ်ကလူနဲ့နိဗ္ဗာန်သုံးရာသောသံသာကိုသိတော်လဲအပေါ်လို့တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်သံသာတစ်ခုပဲသိတော်လူနဲ့နိဗ္ဗာန်သုံးရာသောသံသာကိုသိတော်ဗန္ဓောတဲ့ဒီလိုတဲ့ပုဂ္ဂိုလ်ရဲ့စိတ်ရည်စိတ်ဓာတ်လမ်းတွေသိခဲ့တဲ့လူသံသာကိုလည်းအလိုရှိတဲ့စိတ်ဓာတ်နိဗ္ဗာန်သံသာကိုလည်းအလိုရှိတဲ့စိတ်ဓာတ်နိဗ္ဗာန်သံသာကိုလည်းအလိုရှိတဲ့စိတ်ဓာတ်ဆိုပြီးစိတ်ဓာတ်၃မျိုးရှိတယ်အကုန်လုံးတဲ့ပုဂ္ဂိုလ်ကျတော့လူသံသာနဲ့အလိုရှိတဲ့စိတ်ဓာတ်မရှိဘူးနိဗ္ဗာန်သံသာနဲ့အလိုရှိတဲ့စိတ်ဓာတ်မရှိဘူးနိဗ္ဗာန်ဓမ္မရှိတခုကိုသာလေလူလားတောင်းတနေတဲ့မမသန္တလို့ခေါ်ဆိုအပ်တဲ့ကုသိုလ်တက်တခုပဲရှိတယ်။အကုသိုလ်တရားကြီးခံရမှုမရှိဘူးနော်။လူသားနဲ့တခုပြုလိုက်တဲ့အချိန်ကမှရာဇဒုက္ခမောဟဆက်တဲ့ကိလေသာတွေဝင်ရောက်နှောက်ချက်ခံရတဲ့ပုဂ္ဂိုလ်ရဲ့ဌာနနဲ့ရာဇဒုက္ခမောဟအဆက်ရှိတဲ့ကိလေသာရှင်ကြီးတွေဝင်ရောက်ပြီးနှောက်ချက်မှုမခံရတဲ့ပုဂ္ဂိုလ်ရဲ့ဌာနကွာခြားအပ်တဲ့ဖြစ်သွားတယ်။ဘယ်လိုကွာခြားလဲ။ဤကိုယ်ရောဒုက္ခကိုယ်လုံးသောပြည်နဲ့ပြည်ရောနိုင်ငံကနေပြီးတော့လောကမှာဝိပဿနာဆောင်ပြောပြသူပေါ်ပေါက်တဲ့အချင်းအခါမတန်စီတော့ပါပဲလူကြီးကိုတစ်ဖက်ပြန်ပြီးဆင်းလာတဲ့တစ်ထဲကနေကိုတယောက်ပဲဖြစ်ပါတယ်အမှန်တရားကကျန်တဲ့ပဋိသေဓဖြစ်နေတော့တဏိမံဝိပါဒီပြန်လွန်သွားတော့ပြည့်စုံဥစ္စာတွေကိုအလုံးအမွေဆက်ခံရတယ်အဲဒီလိုအမွေဆက်ခံပြီးနေတဲ့အချင်းအခါလောက်မှာလောကဝိပဿနာဆောင်ပြောပြသူပေါ်ပေါက်တော်မူခဲ့ပါတယ်ဒီနေ့မှာဘုလိုတဲ့ပုဂ္ဂိုလ်ကဝိပဿနာတရားအကြောင်းလို့ပြောပြီးတရားနာယူတယ်။တရားနာယူလိုက်တဲ့အချိန်မှာသံဃာဝတိရဲ့ဒုက္ခကိုအကျိုးရလွတ်ရဖြစ်တဲ့နိဗ္ဗာန်ကျမ်းသာတရားတော်ရဲ့ပြီးကိုဝိပဿနာရဲ့ဆောင်ဖြစ်ဖြစ်တဲ့သံဃာတော်တို့မှာဝင်ရောက်မြင်ခြင်းအပြုလို့တကယ်လက်တွေ့ကျင့်နိုင်ရင်တော့ငါချင်းဒီအိမ်ကရနိုင်ရဲ့ဆိုတဲ့အကျိုးကြီးချက်ပြီးပေါ်သွားတယ်နော်။ပေါ်သွားလိုက်တော့ဘာလို့လဲ။ညီငယ်လို့တဲ့ပုဂ္ဂိုလ်ကိုခေါ်ပြီးတော့ကဲငါကြီးရှိနေတဲ့ဒီတဲ့ဥဒ္ဒါတွေကိုနိုင်ရင်အကုန်ယူရတော့အကုန်ကြီးမလုပ်လဲလို့မေးလိုက်တော့အကုန်ကြီးတော့ဝိပဿနာလက်ဆောင်ပြင်းတင်းရဲ့သံသာကိုရောက်ပြီးပြန်ပြီးတော့မယ်ဆိုပြီးတော့ဒီလိုပြောတယ်။ရောက်ပြီးတော့ရှိနေတဲ့ဒီတဲ့ဥဒ္ဒါတွေအကုန်သုံးလုံးပြီးတော့တရားရှင်ရဲ့သံသာကမှာဝင်ရောက်ပြီးပြန်ပြီးပ
သီလကျင့်ခြင်း၊သမာဓိကျင့်ခြင်း၊ပညာကျင့်ခြင်းခေါ်တဲ့မဂ္ဂင်ရှင်ပါအကျင့်ကြရီကိုသိနေကြသိတဲ့ယောဂကိုဟောနေအတုလိုက်တဲ့အခါမကြောင်းကြီးအချိန်ကာလအတွင်းမှာပဲအရဟတဘုံဆက်ပြီးတော့ဉာဏ်အဖြစ်ကိုရောက်ရှိပါတယ်။ဤလိုတဲ့ပုဂ္ဂိုလ်ကတော့ဘယ်လိုဖြစ်လဲ။လူတဲ့လူတို့လည်းတုံ့ကြတဲ့စိတ်ဓာတ်နဲ့ကံဒီကိုထောင်ခဲ့တယ်။နတ်တဲ့လူတို့လည်းတို့တော့တုံ့ကြတဲ့စိတ်ဓာတ်နဲ့ကံဒီကိုထောင်ခဲ့တယ်။နိဗ္ဗာန်ခန္ဓာလည်းတို့တော့တုံ့ကြတဲ့စိတ်ဓာတ်နဲ့ကံဒီကိုထောင်ခဲ့တဲ့အတွက်လူတဲ့ကနေပြည့်တော့မခွဲနိုင်ဖြစ်နေတယ်။ဘယ်လိုလဲကြည့်ပါဦး။လူတဲ့ကနေပြည့်လို့ခုမခွဲနိုင်တဲ့ပုဂ္ဂိုလ်ကဘယ်လိုကံတွေကြုံခဲ့တယ်ဆိုတာတော့သဘောပေါက်လို့ဖြစ်နေ။ဟုတ်ပါလား။သူကလူတဲ့ကနေပြည့်လို့မခွဲနိုင်ဘူး။လက်ခံနိုင်ပြည့်တော့မခွဲနိုင်ဘူးဒီလိုဖြစ်တယ်။အဲဒီလိုဖြစ်တဲ့တော့မခွဲနိုင်ဖြစ်ပြီးတော့ဒီနေ့အကုန်လုံးတဲ့ပုဂ္ဂိုလ်ထံဝင်ရောက်ပြီးတော့အကျိုးအကြောင်းကိုသင်ပြတဲ့ရောခါကအကုန်လုံးတဲ့ပုဂ္ဂိုလ်တကယ်ငါညီညီလူဆိုရင်တော့ဝိပဿနာဇောပြအကျဉ်းခံတဲ့ကိုကြီးတောင်းလို့ဒီတစ်ခုထောက်လို့ဒီဒုရန်ဘုဒ္ဓဘာသာပြီးတော့အကျဉ်းချပေးလိုက်။ကျောင်းလူကြီးတောင်းလို့ဒုရန်ဘုဒ္ဓရေပူဇော်ပြီးတဲ့အချိန်ကလူတော်ဘွဲကြီးရင်းဆက်လွတ်ကြတဲ့အဒီကနဘွဲကြီးတစ်ခုပြန်မှအချိန်ကရောက်လာတော့ဘာလုပ်ကြလဲ။ခန္ဓာကိုယ်ကြီးကြောင့်ပါဝင်ပြီးသူတို့တမင်းပင်ကျန်လို့ပြောရပါလိမ့်။တမင်းပင်ကျန်ကြတော့ဘယ်လောက်ရှိတယ်ဘုန်းကြီးတို့အကြည့်ကြတော့မသိပါဘူးသို့သော်လည်းဧကအနေနဲ့တော့ဒီငါရှိအိကပောင်းခြင်းတော့ဒီကောင်းကျူလာမပြတ်ခဲ့ဘူးနော်အဲဒီတမင်းပေကပောင်းခြင်းတော့မှပစ္စည်းကြောင့်မြစ်လောက်အောင်ယရနာရီအပြည့်ခင်းလိုက်တယ်ခင်းကြည့်တဲ့ကမ္မကပြည့်စက်ချောင်းကြီးပြင်ပါတော့မြတ်စွာဘုရားကကြွမလာဘူးကြွမလာတော့အကုန်လုံးတဲ့ပုဂ္ဂိုလ်တန်ချင်းကပြည့်အပြည့်ကြောင့်မင်းများတယောက်ထားတဲ့အခါမင်းရဲ့ယရနာရီအတွက်ပြည့်စင်တော့တောင်းမင်းဖြစ်နေတယ်အဲဒီတော့ကမြတ်စွာဘုရားအကုန်လုံးကြီးချောက်တော့တယ်မြတ်စွာဘုရားအနန္တကောင်းတော်ကအတူခံရမှုကယရနာရီအတွက်ခဲခြင်းကြောင့်မမူပါနဲ့ဆိုပြီးတရားဟောတော်မှာဆရာကျင့်ကြွလာပြီးတော့အတူခံပါလေ။ဒီယရနာရီကသူကသင်္ကျင်ကြည့်ဆိုတဲ့ဘုရားရဲ့ဥပ္ပိချက်ကဘာဥပ္ပိချက်ဖြစ်တယ်လို့မေးတော့ဒီကြောင့်ရတဲ့ကဘယ်လိုရောသုံးဖို့ဝိပဿနာဆောင်ဆရာလင်းတော်မြတ်ဖြစ်တဲ့ကြောင့်တဲ့အခြေကိုရောဘယ်လိုပုဂ္ဂိုလ်မဆိုလာခဲ့မယ်ဆိုရင်အလိုရှိရင်ဒီယရနာတွေကိုလက်တဆုပ်ယူသေးတယ်ဆိုပြီးသူကပြင်ညာထားတယ်။အမှန်ပါဗျာ။ပြင်ညာထားလိုက်တဲ့ယူရချက်ကဒီယရနာကိုဘယ်တော့မကူးကျင်ပြင်နဲ့လို့ယရနာအလိုရှိတဲ့ပုဂ္ဂိုလ်တွေကတောင်းကိုရောက်လာနိုင်တယ်။ရောက်လာခဲ့လို့ကျင်ပြင်ကျင်အမှုရှိနေတဲ့တန်ဃာတော်တွေကိုကူးပြုခဲ့ရတယ်လည်းကူးပြုတဲ့ပုဂ္ဂိုလ်ရဲ့လမ်းတမှာကုသိုလ်တရားတွေထိုးပါမယ်။အကယ်၍တရားရှင်အပေါ်နဲ့ဒီလိုမြတ်လို့တဲ့ဗရာဇာတိသင်္ချာဖြစ်လာတဲ့အကြပြေခြင်းဟောပြောဆက်သားဆုံးမှာတဲ့တရားဒီကိုနိုင်ကြမယ်ဆိုရင်လည်းနိုင်ကြတဲ့တရားနာတဲ့ကုသိုလ်တရားတွေသူတို့တန်ကြမှာတို့ပါလို့မြဲတရားတော်ကိုနိုင်ကြခွင့်ရရှိတဲ့ဒီကံမှာလည်းပြေခြင်းဟောပြောဆက်သားဆုံးမှာတဲ့တရားဒီကိုတကယ်လို့နိုင်နာပြည့်ပြည့်လေးနဲ့သင်္ချာဖြစ်ပေါ်လာလို့မဂ္ဂင်၈ပါးဖြစ်တဲ့တရားဒီကိုတကယ်လက်ဖြစ်ပြည့်နိုင်တယ်ဆိုရင်လည်းသောတပတိမေတ္တာကုညာအစရှိတဲ့အိယမေတ္တာကုညာတို့ဖြင့်မြတ်ဖို့ပြုတဲ့နိဗ္ဗာန်တန်တရားတော်မြတ်ဒီကိုနိဗ္ဗာန်သူမြတ်ဖို့ပြုနေတတ်နိုင်တယ်လို့ဒီလိုဥဒ္ဓိဖြစ်တဲ့သူကဒီရဏာတွေကိုဒီရန်ကိုယ်ကဖြစ်ပါတယ်။အဲဒီကိုယ်တော်လိုက်တဲ့ဒီကောင်မှမကြဘူးဒီကလည်းတို့ပါပဲ။ဒီရဲ့ပြည့်ဥဒ္ဓိရဲ့အယုံမျိုးတဲ့ဒီကြောင့်လို့နာတဲ့ပုဂ္ဂိုလ်ကြီးဖြစ်ကြပါလိမ့်မယ်နော်။ဒီရဏာတွေကုံတော့ဆိုဆက်တော့ဒီနေ့မှမြတ်စွာဘုရားမြတ်စွာဘုရားကိုသွားရောက်ကုညီရင်းနဲ့မြတ်စွာဘုရားအရင်းအမှန်သူကခိုင်းပြီးတော့ဘုရားရှင်တဲ့တရားစကားဒီကိုမိမိတရားတန်းကြီးနဲ့အဖြစ်ပုံနိုင်ကြီးရောက်လာတော့ဘုရားရှင်ကိုဥဒိုက်လုံးလုံးနဲ့ရောက်လာတယ်။ဥဒိုက်ဘာရင်ရဲ့ဖြစ်နေလဲလို့မြင်ရင်တော့ဇောတိကတိအလောင်းကဘုရားရှင်ရဲ့အခြေတော်ကြီးမှာဝင်လို့ရဲ့ကြောင်းမြင်ရဲဆိုတဲ့ကြောင်းကောင်းဖတ်တဲ့သခွန်းနဲ့ဖြစ်ပြီးလို့သခွန်းနဲ့ကြုံပြီးလို့ပမာဏလောက်ပြီးတဲ့ကောင်းမြတ်ရဲ့ယရနာကြီးတစ်ခုကိုဖတ်ပြီးပူဇော်ထားတယ်။ဒီရဲ့ချက်ကဒီကောင်းမြတ်ရဲ့ယရနာကလည်းကြောင်းဆောင်ဖတ်တယ်။တရားရှင်ရဲ့ခန္ဓာကိုယ်မှလည်းရောင်ကြီးတော်ကြီးကအမြဲတမ်းဖတ်ပြီးတော့တရားရှင်ကိုယ်တော်မှဆက်ပေါ်လာတဲ့ရောင်ကြီးတော်ကြီးကကောင်းမြတ်ရဲ့ယရနာကိုသွားဖတ်လိုက်တဲ့အခါကောင်းမြတ်ရဲ့ယရနာမှတွတ်ပေါ်လာတဲ့ရောင်ကြီးတော်ကလည်းတရားရှင်ကိုအံပြန်ပြီးဖတ်လိုက်တော့ဒီနှစ်ခုကိုကြည့်ပြီးဒီထဲမှာသူကအမြဲတမ်းကြည့်လို့ဒီလိုကြည့်လို့တဲ့အချက်တရားရှင်ရဲ့ခြေတော်ကြီးမှဒီကောင်းမြတ်ရဲ့ယရနာကြီးကိုဖတ်ပြီးပူဇော်ထားခြင်းဖြစ်တော့အပြင်းမယရနာရီကုံတော်တယ်ဆိုတော့ဒီပုံလိုက်ကြည့်လို့ကသိတဲ့အတွက်ဘုရားရှင်ရဲ့ခြေကိုဥဒ္ဒေလိုနဲ့နာပြီးတော့ထလည်းပြန်ရောအဲ့ကောင်မြတ်ရဲ့ယရနာဒီပါယူပြီးပြန်သွားတယ်။ဇောတိကသတိကလည်းရှိနေပါတယ်။ရှိနေတော့သင်္ခေတ်မှာမကောင်းဖြစ်တော့တယ်။အပြင်းမကလှုပ်ထွက်တဲ့ယရနာရီကိုဒီချင်းယူပါတော့ဒီဘုရားရှင်ရဲ့ခြေရဲ့မတက်ပြီးပူဇော်တဲ့ယရနာကိုတော့မြူတင်မှုလို့သိသိချင်ပါဖြစ်ပြီးသင်္ခေတ်မှာဖြစ်သွားတာကို
ဝိမတိညာဆိုကြတဲ့ပြည်တော်မူတဲ့အတွက်ဘာမင်းကြည့်တယ်တင်းရဲ့ရှိတဲ့ဥစ္စာတွေကိုသူတို့ကမယူသိခြင်းဘူးဆိုရင်မယူသိနိုင်တဲ့ဤနိုင်ကောင်းကိုရှိတယ်မဟုတ်လားလို့ဆင်းခြင်းကဒီလိုအမေးကြည့်လိုက်တော့ဘာလို့ကလဲနောက်ကအလားတူပဲအစ်ဒီလူလေးတော့အော်ယန္တာရီပြန်ပြီးခင်းတယ်ဘယ်လိုခင်းတယ်ဆိုတာကြည့်ပါနော်အဲဒီလိုယန္တာရီခင်းကြည့်တဲ့အချိန်ကျတော့မှသူကသူရဲ့ရှိတဲ့ဥစ္စာများစီသူမပေးဘူးရင်းသူသူတယောက်ပြမယူနိုင်ပါစေသတည်းဆိုကြည့်တဲ့သူတောင်းတယ်မှန်ပါဗျာဒီသင်္ကန်းချက်ကိုကြည့်ရင်ဒီကကြီးကိုခွဲနေတယ်ဆိုတာမခွဲနိုင်ဘူးဆိုတာမခွဲနိုင်ဘူးသူကတောင်းတယ်နော်မှန်ပါဗျာမြဲအောင်လမ်းပတ်ခြင်းအောင်မှတတ်လို့ဆိုလို့နော်မှန်ပါဗျာဒီတဲ့ဥစ္စာအပေါ်မှာဖြစ်တဲ့မေမောရဲ့ကံတွေကိုတုံ့ပြန်တဲ့ပုဂ္ဂိုလ်ကဒီဖြစ်နေတဲ့ဖြစ်တဲ့အခါမခွဲနိုင်ရတဲ့အဖြစ်နောက်ကမခွဲနိုင်တဲ့ကံတွေကိုထပ်ပြီးမထူတော်မူတာသောမုဂ္ဂတေတခုတွေ့တဲ့အချိန်ကမှတာရဇ္ဇထင်ရပါတယ်နော်တင်ပါဗျာဒါပေမဲ့ဒီထင်ရပြီးတော့သောမုဂ္ဂတေတခုလူချင်းတာကိုဗေဒ္ဓမေမောတဲ့လူသိချင်းတွေကိုဗေဒ္ဓမေမောတဲ့သိတတ်ပြီးထင်ရပြီးကံတခုတို့မိလိုက်တဲ့အဲ့ဒါ90တခုကပြင်ဆက်ကြောပြရတယ်အကုန်လုံးပြပုဂ္ဂိုလ်ကနိဗ္ဗာန်ဆန္ဒတခုပဲသူတောင်းတော့ဟိုးကုသတေကဘာခက်ဝိပဿနာဆိုပြသာရမလေးကရတ္တကုန်ဆက်ပြီးတော့ဒုက္ခသက်သိမ့်မသွားရဘူးလားသိပါဘူးဒီကောင်ကဇာတိကတည်းကအလောင်းကြည့်လိုက်တော့ကောင်းမှုကိုမြင်တဲ့အချိန်ကမှရာကပြန်တယ်မင်းမမှုတည်းတန်းတန်းနဲ့ကောင်းမှုကိုကိုထောင်ရတဲ့အတွက်ဒီကံကအပြုပေးလိုက်တဲ့အခါမှာကိုယ်စက်တကဘာကြီးကိုဖြတ်ကျော်ခဲ့ရတယ်။ဒီကဘာတကဘာမှာတတဝါတို့အစ်ကြီးပြည့်စုံသွားတဲ့ဘုရားတွေကိုသူ့ပုံလိုက်တော့ဒီမျိုးတွေကလည်းမဆင်းကြီးမပြည့်စုံဘူးဆိုရင်ဝေပေါ်တော့တောင်တော့မြင့်နေတောင်ကြီးတောင်ဖြစ်နေတယ်လို့ဒီလိုကျမ်းစာများမှာမေးဖို့ထားတယ်နော်ကိုယ်စက်လေးကဘာလို့ဆိုတော့တောင်းအလုံးလုံး90တလုံးတော့အကျိုးကြီးကောင်းလုံးပုံပြီးတော့မသိခဲ့ရဘူးလေသိခဲ့ပါဘူးအဲကြောင့်လူကျန်းစာကိုဒေတာမေမိုရီစိတ်ထားနဲ့ကျန်းစာကိုဒေတာမေမိုရီစိတ်ထားနဲ့ကံကြီးကိုထရောင်းရင်းဒီလိုကြီးကောင်းလုံးပုံပြီးတော့ဒီပြင်းပြင်းရှိရတဲ့ဘဝတွေကိုဒေတာမေမိုရီနဲ့မတူဘူးလားတူပါတယ်ဖြစ်သွားတယ်အကျိုးကြီးတဲ့ကာလဆိုတော့နော်သိပါပါဘူးအဲနောက်ဆုံးမိဘကျန်တာကိုလည်းဒီဘက်ကလူကြီးနဲ့သိတတ်တဲ့ကံကြီးကိုတော်မူတဲ့အတွက်အဲ့ဒီခါကျတော့ဒီကံနဲ့မြင့်ကျတာတော့ဘုန်းကြီးတို့ကောရမမြတ်ဆွေရဲ့ရှင်တဲ့တော်မှာအလုံးကြောက်ခဲ့တဲ့အတွက်ဇတကံမင်းရဲ့သိနေခြင်းတည်းကိုအခြေခံပြီးတော့နော်တတိသံဃာရပြီတော်တော်ဘုံဘုံရောက်ပြီးပြန်ပြီးလိုက်တဲ့အခြေခံကျမှအဲ့ဒါကိုထိုက်ပါမယ်နော်မှန်ပါဗျာဒါကြောင့်ကောင်းမှုကိုလည်းတစ်ခုပြည့်တဲ့အခြေခံပါသာသာသောသောမောဟမမနအသက်ကြီးရဲ့ကိရိယာတွေခြံရံပြီးကံကိုထုံထုံခဲ့တယ်ဆိုရင်ဒီကံကအကျိုးပေးတဲ့ဘုံဘဝကြီးမှာပုံစံလေးကိုကြောင်းပါတယ်အလိုက်ဒီဘုံကြီးကဘုလိုကောင်းမှုကိုသူကပြည့်တယ်ပြည့်နေတဲ့ဒီကံမှာသူဘဝဥဒ္ဓရေကမပြည့်စုံလို့ပြည့်စုံမှန်းသံဝတ္တဖြစ်တယ်သို့မဟုတ်အလုံးစုံပုဂ္ဂိုလ်အပေါ်မှာမကြည့်မနဲ့ဖြစ်နေတဲ့သို့မဟုတ်ဝိယဝိသလုံးနေတဲ့ပုဂ္ဂိုလ်အပေါ်မှာမကြည့်မနဲ့ဖြစ်နေတဲ့သို့မဟုတ်အကျောင်းအလုံးစုံကြောင့်ဒီလိုပြင်သူအိမ်လာအချင်းချင်းအပေါ်မှာမကျင်းတတ်တဲ့ဒေါသတွေခံရလို့တန်တကုထောင်လိုက်တဲ့ဆိုကြတော့နော်တမန်ပါဗျာအဲ့ဒီလိုထောင်လိုက်လို့ဒီကံကအကျိုးပြည့်တဲ့ဘောမှာအကြည့်တက်ရေဆိုးတဲ့ဘောအကြည့်တက်မှန်လုံးကြဘူးကြောင့်ပိဿတ်ပတ်ဘူးပိဿတ်ကဗုဒ္ဓဘုရားရှင်ကလည်းသူ့ကြောင့်တော်နေနေလင်းကြံပွင့်ရန်အတွက်အကျိုးတကုပေါ်လာလို့သဘိပတ်ပြီးတော့နေနေလာပြီးလူခန္ဓာဒီဟံကလည်းဒီညကလေးတော်လာပြီးအကျိုးခံရလေးတယ်ဆိုပြီးဒေါသတွေတဘုံကြီးဆင်းရင်ပြီးတော့ညီညက်ကိုတောင်းဆိုလိုက်ပါတယ်နော်အဲဒီဒေါသဆင်းရင်ပြီးလိုက်တဲ့ဒီကံကအကျိုးပေးလိုက်တော့ပင်ဆက်ပါပြီးဉာဏ်လုံးကြည့်လိုက်တော့လည်းဘယ်လိုမှကြည့်လို့မရဘူးပြည့်တယ်ဟုတ်တယ်မလားအဲဒါဉာဏ်ကရှင်တဲ့ဒီအာယုအာလုအကုန်လုံးကြီးယုံမှားတဲ့ငါ့ကိုယုံမှားနေတဲ့ပုဂ္ဂိုလ်ဆိုပြီးတော့နာမည်တက်ထားတယ်ဒေါသတွေဆင်းရင်ပြီးတန်တကုပြောင်းလိုက်လို့ဒီကအကြီးတန်အရင်ဆုံးတဲ့ကောအကျက်တယ်နော်မဟုတ်ပါဘူးမဟုတ်ဘူးတိတ်ကကိုရတမနာလိုဘူးကိုရတမနာလိုဘူးဆိုတော့တို့ကတလုံးပြည်နေငါကတလုံးမလုံးနေလို့တိတ်ကမကိုရတာပြီးလှုပ်နေတာကြည့်ပြီးတော့တိတ်ကမထော်ရင်မခံရင်ဖြစ်တယ်မှန်ပါဗျာအဲဒီတော့မခံရင်လည်းအိတ်တရားကြီးခံရတတ်တဲ့ပုဂ္ဂိုလ်ရဲ့တိတ်ကကိုကြည့်လိုက်တော့ခလုံးဖြစ်နေတယ်ဘုရားတွေကမိမိရဲ့အစ်စ်နေခြင်းတွေနဲ့ဘုရားတွေကိုမိမိရဲ့အစ်စ်နေကြခြင်းတွေနဲ့စိတ်ဆံမရှိဘူးလားမိမိကလည်းအပေါ်ကနေခြင်းနဲ့ဘုရားတွေကိုမိမိကအလိမ့်မှဆက်ဆံပြီးထားခြင်းနဲ့အဲ့ဒီလိုစိတ်ဓာတ်တွေကနေကိုထွန်လိုက်တော့ဒီကံကအကျိုးပေးတဲ့ဘဝကိုမှဖြစ်တတ်တယ်မိမိကအစ်စ်နေတဲ့ဘဝမှာပဲသွားပြီးနေရတယ်အစ်စ်နေတဲ့ဘဝမှာမနေရဘူးဘာဖြစ်လို့လဲ
တို့မလေးကိုအစ်င့်နေကြနေနေတဲ့စိတ်ဓာတ်ကြီးကံကြီးကိုကြောင်ပြမိတဲ့အဲ့ဒါဒီကံကအကျိုးပြတဲ့ဘောမှာမိမိကိုဒီကံကအစ်င့်နေနေတဲ့အရောက်အောင်တဖန်ပြန်ပြီးတော့ပို့ဆောင်ပေးတယ်နော်နောက်တစ်ခုတချို့တွေကဘုလိုဘုလိုတို့တွေပြတဲ့ဒီကံကတစ်ချက်တစ်ဖက်ဘုလိုတွေပြနေကြအစဉ်ပြိတ္တကပြင်ကြတယ်မိမိနဲ့ပြန်ကြည့်လိုက်တော့အစဉ်ပြိတ္တကအသိမရှိဘူးစိတ်ထဲမှာသိတယ်မကြေနပ်ခင်တို့ဘာလို့မအချွေအပြိဿတိကသိအားကောင်းနေတာဖြစ်ပြီးတော့ဒီအချွေအပြိဿတိသူ့မှာမကြည့်ပဲငါမှသာရှိမယ်ဆိုရင်တော့သိကောင်းမယ်ဆိုတဲ့ဒီသိကံကြီးဖြစ်ခံနေတော်မူတို့ဘာလို့မအချွေအပြိဿတိမကြည့်နေခြင်းနဲ့သိတဲ့ဒီကံဖြစ်တော်မူတဲ့အတွက်ဒီကံကအကျိုးပြည့်တဲ့ဘဝမှာမိမိမှာချွေရမယ့်ပြိဿတိမရှိဖြစ်နေတတ်ပြန်တယ်နော်အဲဒါအကျိုးပြည့်တဲ့ကံလေးဟာသင်မထမ်းချက်နဲ့ဒီကိစ္စတော့ဘုံကောင်းမှာတော့ပါဘူးသူကောင်းနေတယ်နောက်တစ်ခုအလားတူပဲမင်္ဂလာနဲ့ဒီကိစ္စကသိသေးတယ်ဥပမာချင်းဥပါလိတော်လို့ပေါ့ဒီဥပါလိကနောက်ဆုံးဘုရားဝိညာဉ်မှာအေရရတော်ဘုရင်ဆန်းတော်တစ်ခါမှန်ပါတယ်သူကလည်းဒီကိစ္စဘောတခုမှာဒီတင်ဟောဘုရားကရေအပေါ်နဲ့မမရရေခရံပြီးကန်တခုတော်ပြတယ်နေကြနေနေကြတဲ့နေရာမှာခန့်ပြီးဆက်ဆံပြုဖို့ကဲမိမိကမာနသိသိတာနော်အဲဒီလိုမာနတဲ့သိသိမိမိကိုယ်ကမိမိကအထင်ကန်းကြတဲ့အလေးထားအဖြစ်ယူဆပြီးအလူကံပုဂ္ဂိုလ်ဖြစ်တဲ့မြစ်စီကဘုရားပြည့်စုံတော့အောက်တန်ကျနေတဲ့လောကတယောက်ကသဘောတရားပြီးတော့ကံဒီကိုထောင်ခဲ့တဲ့အဲ့ဒီကံကအကျိုးပြည့်တဲ့ဘဝတိုင်းဘဝတိုင်းမှာမိမိကကျွမ်းမသာဆိုဖြစ်ပြန်အသိဉာဏ်နဲ့ပုဂ္ဂိုလ်ကဖြစ်ပြန်နော်ဟုတ်ပါဗျာဒါကြောင့်ဘုန်းကြီးရဲ့ရှင်းရှင်းချင်းဆရာတော်တပည့်တော်ကသုံးဆုံးမှာဆိုတယ်ကံတစ်ခုကိုမထူတော်ဘူးမှာမင်းရဲ့စိတ်ကိုမင်းသုံးပါပါစိတ်ကမနိုင်နေသေးရင်ခဏရက်ထားလိုက်ကောင်းမှုကိုယ်တော်မကြည့်ရလို့မလူကမ်းရလို့ဘာမှမဖြစ်သေးဘူးသို့တော့စိတ်တွေကဘုရားကတော့ဘာကနေနဲ့နေအောင်မသိနိုင်ဘူးဒေါသနဲ့နေအောင်မသိနိုင်ဘူးမာမနနဲ့နေအောင်မသိနိုင်ဘူးအိတ်ကမပြည့်တဲ့ရားတွေကလည်းမင်းရဲ့စိတ်ကိုသုံးလို့ရတယ်အဲဒီတော့ဒီကလူမှဒါနဲ့တကွကောင်းမှုကိုယ်တော်တကွသူ့လိုက်လို့ကံအရာကြည့်လို့ရင်ဒီကံကိုပြန်ပြန်ပြီးဖြစ်သေးဖို့ဆိုတာလွယ်ပါ့မလားမလွယ်ပါဘူးအဲဒါကံကိုမထူတော်မူမှာသိရပါဆိုပြီးတော့သုံးမှတ်တယ်နော်ဒါကြောင့်ကုလကံတကုထူတော်မူသလိုရှင်တော့ခန္ဓာသောတမောဟမမနာအိသမေတ္တိယအစရှိတဲ့ကိလေသာတရားတို့တွေကမိမိရဲ့စိတ်ကလာရောက်ပြီးတော့ခြံရုံမှုမဖြစ်ပြရဘူးနော်မှန်ပါဗျာမင်းကလည်းဒီကံကြောက်တာဘယ်ဘုန်းကြီးကတော့ဒီတတိယတော့နည်းနည်းမသာအောင်လို့ပြောမှာမှန်ပါဗျာဘုန်းကြီးကဘာမသာမှလည်းဆိုတော့ကြောင်ကြည့်ဘုန်းကြီးအဲ့ရမျိုးတွေမမတ်ကြဘူးလို့ပဲဒီလိုပဲပြောရဲဟုတ်တယ်မဟုတ်လားပြီးတော့သုသောရကငါတကယ်ကြီးနားလဲဆိုတော့ပြန်လိုက်ကြည့်ရင်တခုနဲ့ကောင်းမှုကိုသာပြီးတော့ပြုနော်အဲ့ဒီလိုပြန်လိုက်တဲ့ဒီခုနဲ့ကောင်းမှုကိုတခုပြုလိုက်တော့သူကလောဘခံရပြီးကံကိုထောင်လိုက်တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘုရားမှာလောဘကြီးတဲ့ပုဂ္ဂိုလ်မဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဟင်းတတိထားကြနော်ဒီလောဘခံရပြီးကံကိုထောင်ခဲ့ရင်လောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်လောဘတိခံရတိကံထူထောင်ခဲ့ရင်လောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်။မမနတိခံရတိကံထူထောင်ခဲ့ရင်မမနကြီးတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်။ကိုယ်တဲ့သမဏလိုတဲ့အိတ်သမစ္စည်းရပြည့်ပြတ်တဲ့ကံကိုထူထောင်ခဲ့ရင်မိမိကိုယ်နဲ့မလုံးမုန်းကြီးတဲ့ပုဂ္ဂိုလ်ကိုဝင်ဝင်တည်းနေလိမ့်မယ်။ဒါကိုသတိထားရနော်။ဒါကြောင့်ကောင်းမှုကိုယ်တခုပြုလို့ရှိရင်နံပါတ်၃အစက်ကပြင်းနေတဲ့အစိတ်ကရှိရတယ်။နောက်နံပါတ်၄ကတော့ကံကြရဲ့အကျိုးကိုတက်ပြီးနားလည်နေတဲ့ကမ္မတက္ကရသမာဓိဉာဏ်ပြည့်တဲ့ရည်ရှိတဲ့ယုံကြည်ချက်ကံတရားအပြည့်ဝရှိရမယ်။အဲဒီအပြည့်တော်ကတော့ဘုန်းကြီးတို့ဒုက္ခသစ္စာအမြဲတည်းတဲ့ပရမတ္ထတန်တယုံကြည်ရနံတရားသမုဒ္ဒယသစ္စာအမြဲတည်းတဲ့အကြောင်းပြန်သမုဒ္ဒယသစ္စာအမြဲတည်းတဲ့အကြောင်းပြန်ဒီကြောင့်ဒုက္ခသစ္စာအမြဲတည်းရုပ်နာကမ္မတက္ကရပြည့်ရင်ဖြစ်ပေါ်နေရပါတယ်ဆိုတာကိုမိမိကတကယ်လက်တွေ့သိနေလို့သမာဓိဉာဏ်ပညာဖြင့်ကိုယ်ရဲ့မြတ်မထွက်ပေါက်ပြီးနေတဲ့ဒီဉာဏ်ကသိဖာကောင်းတယ်နော်။မှန်ပါဗျာ။အဲဒီအချက်အချက်ကြီးကြီးကရောက်အောင်မကျင့်နိုင်သေးဘူးဆိုရင်တော့ဆရာသမားရေသုဆုံးမှမဟုတ်၊မိဘရေသုဆုံးမှမဟုတ်၊လူကြီးလူမရေသုဆုံးမှမဟုတ်အပေါ်အခြေတည်ပြီးတော့ယုံကြည်တဲ့လူကြီးမှုထားတရားရှိရနော်။မှန်ပါဗျာ။အဲဒီတရားကအလုံးကြီးကအာမကောင်းနေမဲ့အထောက်ကူတော့ပြုတယ်ဆိုတော့ပြုပါတယ်နော်။ကောင်းလိုက်တော့အလူပိတဲ့ပုဂ္ဂိုလ်ကမှသင်္ကပ္ပိသက်ဖြစ်တဲ့ဒီဖြစ်။နံပါတ်၄ကျိလရှိခြင်းနံပါတ်၄ကျာသမီနာဖြင့်သာဝယရှိတဲ့ပစ္စည်းဝတ္ထုဖြစ်ခြင်း။နံပါတ်၃ပြည့်တဲ့သင်္ကမ္မကျင်လင်သောစိတ်ဓာတ်ရှိခြင်းသို့မဟုတ်မလုံးမီပြည့်စုံတဲ့သူပြည့်တဲ့သင်္ကာရီမှကျင်လင်သောစိတ်ဓာတ်ရှိခြင်း။
နဗလိကမေဒုဗတ္တိနားလည်နေတဲ့ကမ္မသက္ကရသမာတိဉာဏ်ပြတ်ထန်းတဲ့စိတ္တယဉ်ကြည့်တဲ့ဉာဏ်ရှိခြင်းသူဒီပေါင်းလိုက်တော့ငါလေးချက်အထူးသောပုဂ္ဂိုလ်တွေဘက်ကိုသိရတယ်ဆိုလည်းဒီလက်သိနေတဲ့အရှင်ဟောသင်္ကြန်ပြည့်ချင်းကြတယ်ပေါင်းလိုက်တော့အင်္ဂါ၅ချက်ဒီလိုအင်္ဂါ၅ချက်သုံးနေတဲ့အလုသနာမျိုးကိုဝိဘုလသလပြန်ပြောကြည့်ခြင်းမြင့်တဲ့အကျိုးတရားရှိတဲ့ဌာနသုပိသာကဟောပါတယ်နော်ကျန်ကျန်ကြီးကြီးလေးတဲ့အကျိုးတရားဆိုတာဘာဒီလဲလို့ဆိုရင်ပတ်သက်တော့ဟောဘက်ကတောက်တဲ့တစ်ခုမှပြန်ဟောထားပါလိမ့်နော်။သမုဒ္ဒရာကြီးကိုတောင်းရင်တင်းရင်ဒီရင်နဲ့ဆင်းကျွယ်ကြည့်နေခွက်ကြည့်နေဆင်းကျွယ်ကြည့်နေဆိုရင်ညီရင်းညီနဲ့ကြည့်ပါလေဆိုတော့ကနန်းချက်ပြီးရက်ပြတ်မယ်ဆိုရင်ဖြစ်နေပါဘူးနော်။မဖြစ်ဘူး။အင်္ဂတန်ရောက်ကြတယ်လို့ဒီလိုပဲပြောရတယ်နော်။အဲ့ဒီပုံစံတည်းနဲ့ကုသသောမဟုတ်သူတစ်ခုကြောင့်ရည်ရည်နဲ့အကျိုးတရားတွေကမြင်းမြင်းရလို့အများကြောင့်ဒီအတွက်ပြမယ်ဆိုရင်လည်းဒီအတွက်လို့မြတ်ခံရအောင်အလုပ်လုပ်များတာပါလေအရင်ကလည်းအလူစင်ကဖြူစင်နဲ့ကိုင်းစင်လိုက်ကြည့်နေမယ်ဆိုရင်ဣဇတိဘိကဝေတိလဝတ္တောတိတောပဏိယိဘိသောတ္တဘိကဝေစိတ္တယံတို့ဘိသောကတ္တတိယစေခြင်းနည်းဒီအတွက်ကြောင့်ဒီလဝတ္တဒီလရှိတဲ့အလိုပေးတဲ့ပုဂ္ဂိုလ်ကြီးဒီတော့ပဏိတိသိရတောင်းတာရပြုသမ ्या ပြည့်အိသတိမထုတ်ဧကံပြုပြီးပြေဆုံးတတ်ပြီ။ဒီလရင်သင်္ကြန်ဒီလက်အတွက်ကြောင့်ဒီလရှိနေတဲ့အလိုပေးတဲ့ပုဂ္ဂိုလ်ရဲ့သိရတောင်းတာရပြုသမ ्या ပြည့်မထုတ်ဧကံပြုပြီးပြေဆုံးတတ်တယ်။တောင်းနေစုပြည့်တယ်လို့ဆိုတော့နော်။မှန်ပါဗျာ။ဒီတော့တောင်းနေစုပြည့်ခြင်းနဲ့ဆိုရင်ဒီလိုပဲကကိုယ်ကျင့်ဒီလချင်းချင်းနေဖို့မလိုဘူးလား။မှန်ပါဗျာ။အဲ့ဒါဒီမှာအလိုပေးတဲ့ပုဂ္ဂိုလ်ကဘုရားကသောတိကတတိအလောင်းဤကိုတယောက်တော်ကိုလူထံကအလိုရှိလို့သူတော်ပတ်ဆိုင်ရင်လည်းဒီကံကရိတ်ကျလာလို့ရှိရင်လူထံကအကျိုးပေးနေတယ်။နိုင်ခံကကိုအလိုရှိတယ်လည်းနိုင်ခံကအကျိုးပေးနေတယ်။လူထံကနိုင်ခံကဘာမှမလိုဒီပုနိဗ္ဗာန်ထံကတခုပဲလိုချင်နေဆိုရင်လည်းနိဗ္ဗာန်ထံကကိုရောက်အောင်အာဇီလောဘီယဥပ္ပန္နိတ္တဖြစ်ပြတတ်ပြီးချင်းချင်းချင်းပေးနေဘယ်လိုချင်းချင်းဖြစ်လဲ။ဘုရားကသတိကလက်ရှိအလောင်းရဲ့အကိုဖြစ်တဲ့ပုဂ္ဂိုလ်ကိုပေါ့နော်။ဘုရားရှင်သံဃာတော်ကြီးသိအောင်သူကပုံဆောင်ပေးမယ်။ပြည့်လိုက်တဲ့အချိန်ကမှဘုရားရှင်ဌာမသစ္စာလေးပါးနဲ့ဆက်တဲ့တရားစကားနဲ့တဲ့ကိုရရှိပြီးဆိုရင်လည်းဒါဒီသက်ကျင်တဲ့ကာမဘုဒ္ဓအတုစုတွေကိုလူလူချင်းစွန့်ဆောင်ပြီးတော့ဘာရဘောင်ရောက်ပြီးပြန်ပြုတ်ပြီးတော့အဟံကြောင့်အရက်တော်ဘုံရကြောင့်လက်ပြီးပြန်ပတ်ပြင့်ပြင်ပြန်ဒီကိုသိတိကျသိကျကျုပ်ကိုဘောင်းနဲ့အထုခြင်းနဲ့သိတတ်ပြီးပေါ်လာအောင်အာဇီရဘီယဥပနိဒေယသိတဲ့တတ်ပြီးပြည့်စုံပြုပေးရင်ဟမ်ဒီတော့ဘုရားကြီးရေးကြည့်ပေါ့ဒီကသိတဲ့ကနေတဲ့ကနေဆိုတဲ့ဒီလိုဥပ္ပေကုံဆုံးမြတ်တဲ့အကျိုးရှိတဲ့အကျိုးတရားတွေကိုပြောရင်တောင်းတာဒီကံတွေကိုထူထောင်လိုက်တော့ဒီခန္ဓာတွေရဲ့ပြည့်တဲ့အခါခွင့်လင်းပြီလားမခွင့်နိုင်ဘူးအခွင့်အရေးတော့ဖြစ်တယ်ဘုရားကဒီတော့ဒီကတည်းကအလောင်းလိုပေါ့နော်အမျိုးတွေအကြောင်းလို့ပုံပြီးတော့ဉာဏ်ဉာဏ်ကြီးရတဲ့ဘုရားကမရနိုင်ဘူးလားရပါဘူးဒါကြောင့်ဉာဏ်ကုံကျုံမြင့်မြတ်တဲ့အကျိုးကျရာတွေကိုအလိုရှိတယ်ဆိုတာဟာတစ်ဖက်ကနေပြန်ပြီးအိဗယ်လှမ်းပြီးပြောလိုက်တော့အမျိုးတွေအကြောင်းလို့ပုံပြီးဒီပြည့်ပြည့်စုံရမယ်ဘုရားကဒီကုံကျုံနေတာလည်းမတူဘူးလားတူပါပါဒါကြောင့်ဉာဏ်ကုံကျုံမြင့်မြတ်တဲ့အကျိုးရှိတဲ့တဏှာကိုတစ်ဖက်ကဆန့်ကြည့်လိုက်တော့ဒီမင်းနေနေရတဲ့ဒုက္ခအောက်စီဆုံးအဖြစ်ရှိမယ်။ဩဝါရဒုက္ခဒီမင်းနေရတဲ့ဒုက္ခရှိမင်းနေရတဲ့ဒုက္ခရှိမယ်။မိမိကရံတမင်းင်းလေးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ပြီဆိုရင်မိမိပဲသိနေတဲ့သတိတည်းနဲ့ကာမဝတ္ထုအတုစုတွေကိုအကြောင်းခံပြီးရာဂမိမိရဲ့လုံလေးတဲ့တဏ္ဍာယမင်းဒုက္ခမိမိရဲ့လုံလေးတဲ့တဏ္ဍာယမင်းမောဟမိမိရဲ့လုံလေးတဲ့တဏ္ဍာယ။ဒါနဲ့လည်းဆိုတော့မသာပြဘူး။မိမိပဲသိနေတဲ့သတိတည်းနဲ့ကာမဝတ္ထုအတုစုတွေကလည်းပေါ့ပြန်ပြစ်ပြတ်တဲ့သင်္ခါရတရားတွေဖြစ်ခဲ့ကြ။ဘုရားရှင်ကတရားဒီကပေါ့ပြန်ပြည့်ပြီးသွားတဲ့အချိန်ခါမှာသူရဲ့ခြင်းဆိုတဲ့လောကအမီးငိုကြည့်မိတဲ့ရခြင်းဆိုတဲ့ဒီဒေဝအမီးကိုသိရခြင်းဆိုတဲ့လောကအမီးသိခြင်းရခြင်းဆိုတဲ့ဒေဝမနကအမီးမြင့်ဆုံးဘုရားရခြင်းဆိုတဲ့ဥပ္ပန္နကအမီးပေါင်းလိုက်တော့မိတဲ့တဲ့ခြင်းတို့လုံးမြင့်တဲ့ခံခံရမဲ့ဒီကျခုံချုံမြင့်မြတ်တဲ့အကျိုးရှိတဲ့တရားဒီနော်ဒါကြောင့်မိတဲ့တဲ့ခြင်းတို့လုံးမြင့်တဲ့ခံကိုခံရမဲ့ခန္ဓာဒုက္ခအဆင်းရင်ဒီကိခန္ဓာဒုက္ခအဖြစ်လို့ပြောနေပါဘူးနော်ဘုရားရှင်ဒါကြောင့်ဉာဏ်ရှင်ကတော့ဒီလိုဒဏ္ဍာမျိုးဟာဒီပြပုဂ္ဂိုလ်များများတဲ့အကျိုးရှိတဲ့ဒဏ္ဍသုဒ္ဓလောက်ကိုအတူပေးထားပါတယ်ကိုတော့ဘုကောင်းဆုံးဒဏ္ဍတစ်ခုအဖြစ်နဲ့မြတ်စွာဘုရားကတော့အမှန်ရှိမှမဟုတ်မြတ်စွာဘုရားရှင်မလို့ကိုတဲ့အကောင်းဆုံးဒဏ္ဍကဘယ်ဒဏ္ဍမျိုးလဲဆိုတော့ယောဝိတာရောဝိတာရံဒီဒုက္ခာတိတံသမိနာလတံဒုက္ခသန္တအစီတော
ဗိဒတဟံကမောကလံဩလရံတဝိဒနာအမှုဒတနနာမကံတိယောဝိကရသောအကျေရကံကင်းပြီးတဲ့အလိုမြင့်တဲ့ပုဂ္ဂိုလ်သည်ဓမေနနာတံယောမိနံဖြစ်ကြပွင့်တဲ့ဖြင့်အတ္တိယသောသုဘဝုထုဖြစ်ခြင်းသို့သောသုဘဝနာစီသောအလုံးစင်သောစိတ္တရှိခြင်းဖြင့်ဩလရံဓမ္မတိယမိနံလောသောသမ္မသရဏတိတ္တိအကျိုးတရားကိုအဘိတတဟံအဘိတတဟံသောအလုံးသောယောဂီကြီးဖြင့်ဝိကရာတိသူရကကိတဲ့အလိုကံပုဂ္ဂိုလ်တို့၌ဒါနအဟိဒါနကိုတရားအတိသိသည်ဒါနမံသူရဲ့သောအဟိဒါနမျိုးကိုဝေသင်္ဒိအင်းသောအနာအဖြစ်အမှုဒါဒါနံဖြစ်ခြင်းလေးပါပြီဟုသောအမှုဒါကိုလှူဒန်းပူဇော်ကြကုန်သောအမှုဒါဒါနဟုသမယတို့ဖြင့်အက္ခံတိအတာသောအမြင်ဆုံးသောဒါနကိုယေအဟံဘေသူဝဒါမှုခေါ်ကြတော်မူပါ၏အမြဲတမ်းအကောင်းဆုံးကလည်းသူကိုပြန်ဟောတာလေဒီတိုင်းဝင်ကြည့်လိုက်တော့သူကြီးရဲ့ပုဂ္ဂိုလ်ကအင်္ဂါ၄ချက်အလုံးစုံသူကြီးကအင်္ဂါ၄ချက်ပေါင်းလိုက်တော့အင်္ဂါ၅ချက်ဆုံးရည်တဲ့လူကြီးရဲ့ပုဂ္ဂိုလ်ဒီဘက်မှာအင်္ဂါ၄ချက်ကနံပါတ်၁လူကြီးတဲ့ပုဂ္ဂိုလ်ဒီဟာကကျင့်ကြည့်နေတဲ့ယ ahanan ပုဂ္ဂိုလ်ဖြစ်ခြင်းဆုံးဖို့အင်္ဂါ၅ပုဂ္ဂိုလ်ဖြစ်ခြင်းအနန္တပုဂ္ဂိုလ်ကတော့ဒီကဲအနန္တကိနေတော့မဟုတ်ဘူးတို့တော့တိတ်ဒီတန်ခါကျလက်ပြနဲ့အကျိုးတရားအပေါ်မှာတွေ့တာမှုမရှိတဲ့ပုဂ္ဂိုလ်မျိုးဆိုလိုတာကအနန္တကောင်ဆုံးလူရဲ့ဓမ္မတန်ကသာသနာ့ရှိမဆုံးသေးဘူးဆိုလို့ရှိရင်ဒီမှာမိဘပြည့်ပြီးအေကံရောက်ကြမှာဖြစ်တယ်။ဒီမှာထဲလာဆိုတာကဒီဌာနကုသိုလ်ကြောင့်မျက်ကြည့်တဲ့ဆန္ဒမျိုးမဟုတ်ဘူး။ဇံတရားဒီကိုခိုင်ခတ်ပေါ်ပေါ်နဲ့အထုတ်ထားတဲ့ဇံတရားဒီရဲ့သွားအားကြောင့်လာပြီးလောကဌာနကိုရောက်ကြည့်တာဖြစ်တယ်ဒီဌာနရဲ့လုံလုံလွတ်သွားနော်။ဒါကြောင့်ဒါနဲ့ကြောင့်မျက်ကြည့်နဲ့အကျိုးတရားအပေါ်နဲ့တရားမမုန်းမှုမရှိတဲ့အတုံးပိရိတမျိုးအဖြစ်အနန္တပုဂ္ဂိုလ်လည်းသာသကင်းနေတဲ့ပုဂ္ဂိုလ်ဆိုပြီးဒီသုတ္တမှာတော့ခေါ်ထားတယ်။တကယ်လည်းကင်းနေတဲ့ပုဂ္ဂိုလ်ကတော့ယ ahanan အသိဉာဏ်ဖြစ်ပါလေ။ယ ahanan ခြင်းနဲ့ဒီကသုတ္တရဘောအတွက်မှာမိတိဖြစ်တဲ့ဆန္ဒကိုနဲ့ဝေဒမမုန်းနေတဲ့တောက်တမြင်တဲ့စိတ်ကမရှိဘူး။ဘဝလည်းဘဝပတ်ခန္ဓာဘဝအပေါ်နဲ့ဝေဒမမုန်းဖို့ဘဝကလောလောတောက်တဟုဆိုတဲ့ဒီစိတ်ကတည်းကလုံးလုံးမရှိတဲ့အဲ့ဒါသူတို့ကတော့တကယ်ခံခံကင်းနေတဲ့ပုဂ္ဂိုလ်ရဲ့ဖြစ်တယ်။နတ်ကတိနံပါတ်၄ကတော့တရားတော်မူနာဖြင့်ရှားဝရရှိတဲ့ဉာဏ်ဝိသုဖြစ်တဲ့နံပါတ်၃ကမိမိရဲ့အရှင်ကမာရဏတော်ကမဟာအစရှိတဲ့ဣရိဒာအရှင်ကြီးတွေကဝင်ရောက်ပြီးနောက်ကျဖို့မရှိတဲ့အတွက်အမြဲတမ်းရှင်နေသောစိတ်ကံလေးဖြစ်တယ်။နံပါတ်၄ကတော့ကံတိုင်းအကျိုးများတွေကိုတသီနာနိုင်နေတဲ့ကမ္မတက္ကရသမ္မာတိဋ္ဌိဉာဏ်ပြတ်ခဲလေးရှိတဲ့ယောဂီပြည့်စုံတရားနဲ့လည်းပြည့်စုံနေတယ်ဉာဏ်ရည်ခြင်းတို့ကသမုဒ္ဒယသစ္စာကျဒုက္ခသစ္စာဖြစ်ပုံကိုသူကပြည့်ပြည့်စုံစုံကြောက်ကုန်သိခဲ့တယ်သမုဒယသစ္စာဒုက္ခသစ္စာဖြစ်ပုံကိုသိရတော်ကောင်းနေတာ။ကံတိုင်းအကျိုးကိုလုံးဝတတ်သိဉာဏ်နဲ့ထပ်ပြီးတဲ့တော်ကောင်းကြီးဖြစ်တဲ့ဝိဇ္ဇာတကဥပဒသစ္စာကကံဆိုတဲ့သမုဒယသစ္စာများပြီးတော့ခန္ဓာဘဝယူပြဉာဏ်ပြလို့ခတ်သွားတဲ့ဒုက္ခသစ္စာတရားကြီးဖြစ်ပုံကိုသမ္မာတိဋ္ဌိဉာဏ်ဉာဏ်ဖြင့်ကိုယ်ရင်းအဖို့ဖြစ်ပေါ်သိထားပြီးတဲ့တော်ကောင်းကြီးဖြစ်ကြပါလေနော်။ပေါင်းလိုက်တော့အလွတ်သေးတဲ့ပုဂ္ဂိုလ်ကလည်းအင်္ဂါ၄ချက်ယုဂံပုဂ္ဂိုလ်ရဲ့ဆက်ကလည်းယဟနာပုဂ္ဂိုလ်ဖြစ်သောပြီးအင်္ဂါတစ်ချက်ပေါင်းလိုက်တော့အင်္ဂါ၅ချက်အဲဒီတော့အင်္ဂါ၅ချက်သုံးပြီးတဲ့ခန္ဓာမျိုးကိုတော့ဘုရားရှင်ကပစ္စည်းလေးပါးဆိုတဲ့အမိဒ္ဒန္တကိုလူတဲ့ပုဇော်နေတဲ့ဒုက္ခနာဟုလည်းများတော့ဖြင့်အဲ့ကအတ္တဇုပ္ပဉ္စုံခန္ဓာဆိုပြီးဒီလိုရှင်းမှန်းထားပါကြောက်လဲအဲ့ဒီဒါနကြောင့်နောက်ကဘာအကျိုးမှဖြစ်ပေါ်နိုင်တဲ့သောအာမရှိဘူးဘာအကျိုးမှနောက်ကမဖြစ်ဘူးဆိုရင်နောက်ကပြိမာနေနေရတဲ့ဒုက္ခကျိုးမှရှိတော့နုဒ္ဒပွားတဲ့ဒုက္ခနုဒ္ဒနာရတဲ့ဒုက္ခနုဒ္ဒတရားတဲ့ဒုက္ခကျိုးမှာမရှိတော့ဘူး။နုဒ္ဒရကောင်းဒုက္ခမီမောဟမီတဲ့လုံးဝနဲ့ဉာဏ်နဲ့ခံရအောင်မှာမခံရတော့ဘူး။သောကမီတိပြောအမီဒုက္ခမီဒေါမနတာမီဥပါယနာမီဆိုတဲ့ဒီမီတိရဲ့လုံးဝနဲ့ဉာဏ်နဲ့ခံရအောင်မှာမခံရတော့ဘူး။ဒီမီတဲ့တဲ့ရည်ရွယ်လုံးဝနဲ့ဉာဏ်မှဘုရားကျက်သွားတယ်။ဒါကြောင့်ဒီလိုဒါနမျိုးကိုနုဒ္ဒဘာအကျိုးမှပြည့်စုံနေတဲ့သောအမီတိအဖြစ်တော့ဉာဏ်ကျင်ရတော့အလားတူဉာဏ်ကံကံလည်းဒီခေါ်တယ်။တို့တော့ဘုရားဘုန်းကြီးအသာဘင်းကပြည့်ခဲ့တော့ပဲလူစဉ်တော်များသောကတော့အကျိုးရှိတယ်လို့ပြောတာဆိုရင်အကျိုးရှိတယ်ကိုပဲသိခဲ့ကြတယ်။တို့တော့ဉာဏ်ကဲ့သို့မြင့်တဲ့ဉာဏ်ဘုရားပြည့်တာကတော့ဒီလိုဖြစ်နေကြပါနော်။တို့ပါဘုရား။အဲဒီတော့ဒီနည်းကဲ့သို့ဉာဏ်ဘုရားပြည့်တော့ဒီလိုကလည်းဉာဏ်နဲ့တော့မဟုတ်သေးဘူး။ယဟနာပုဂ္ဂိုလ်ဒီသူတို့နဲ့ဒုက္ခနာမျိုးတွေနဲ့ဒီလိုမျိုးကမြင်နိုင်သေးတဲ့ပြင်လို့မယ်။
ဟုတ်ကဲ့သတ်လင်္ကသုတ်တံသတ်လင်္ကဌာနသုတ်တံဆိုတဲ့သုတ်တံကိုပြပါတယ်သုတ်တံမှာဒါကံကျင့်တဲ့ပုဂ္ဂိုလ်သို့မဟုတ်ဒါကံကျင့်အောင်ရှင်းနေတဲ့ပုဂ္ဂိုလ်ဒေါသကျင့်တဲ့ပုဂ္ဂိုလ်သို့မဟုတ်ဒေါသကျင့်အောင်ရှင်းနေတဲ့ပုဂ္ဂိုလ်မောဟကျင့်တဲ့ပုဂ္ဂိုလ်သို့မဟုတ်မောဟကျင့်အောင်ရှင်းနေတဲ့ပုဂ္ဂိုလ်ဆိုပြီးတော့အထုကံပုဂ္ဂိုလ်6ဦးပေါ်ပြထားတယ်ဒါကတော့မောဟကင်းနေတဲ့ပုဂ္ဂိုလ်နဲ့ဒါကတော့မောဟကင်းအောင်ရှင်းနေတဲ့ပုဂ္ဂိုလ်တို့ကိုလည်းအောက်စုခွဲထားတယ်။ဒါကတော့မောဟကင်းအောင်ရှင်းနေတဲ့ပုဂ္ဂိုလ်ကဘာရည်လဲလို့မေးတယ်တော့သမဏဝိပဿနာဘာဝနာရည်ကိုတကယ်လက်ရှိရှင်းနေတဲ့ပုဂ္ဂိုလ်ကအတ္တမြေတဲ့အရိယနာပုဒ်တွေကနေစပြီးတော့ဓာတုနဲ့တိုင်အောင်သောအောက်သက်ကအရိယံတော်ကောင်းတွေကိုသလိုတဲ့သို့ပြီးရှင်းတာနော်။ဒါကြောင့်မိမိတို့ကဒီလေလေးအကျင့်သမထဝိပဿနာဘာဝနာတွေကိုကျင့်နေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်လည်းရာဂကျင့်တဲ့ပုဂ္ဂိုလ်ကမဟုတ်သေးသေးကမို့ရာဂကျင့်အောင်ကျင့်နေတဲ့ပုဂ္ဂိုလ်သိမှာတော့ဝင်သွားတယ်မှာ။အဲဒီလိုရာဂကျင့်အောင်ကျင့်နေတဲ့ပုဂ္ဂိုလ်သိမှာဝင်သွားလို့ကုသိုလ်ကံဝတ်တခုကျင့်တော့ဖို့ရင်အကြောင်းတိုက်တဲ့လာလို့ဆိုရင်ဘာလို့ရမလဲ။မိမိသန္ဓမာတိတိရတဲ့ခန္ဓာငါးပါးယုတ်ပြဉာဏ်တရားဒီတဲ့အလုကံပုဂ္ဂိုလ်များထိုတို့ရဲ့တန်တဲ့မန္တိဖြစ်နေတဲ့ခန္ဓာ၅ပါးယုတ်ပြဉာဏ်တရားဝိညာဉ်ကြောင့်ဖြစ်တဲ့ကုသိုလ်သောစိတ်ပိဋိစိတ်ကိုခေါ်ဆိုအပ်တဲ့ဉာဏ်တရားလူဘဝဝိသုကိုခေါ်ဆိုအပ်တဲ့ယုတ်ပြဉာဏ်အဲဒီယုတ်နဲ့ဓမ္မသင်္ခါရပြည့်တွေကိုသိသိပြီးတော့ဤတဲ့ဤသဒုက္ခအနတ္တလက္ခဏာသုံးတာတည်းမီသင်္မီဘဘောနကမတဆီးတဲ့အလုကံပုဂ္ဂိုလ်ကလည်းဆိုရင်လည်းဒီလိုဖြစ်တဲ့မျိုးကိုပြန်ရှင်းကသိကြဉ္ဇာရသိကြပြိခါရဌာနသမထဘာဝနာချက်ဝိပဿနာဘာဝနာစိတ်ကြီးကိုတင့်တယ်သောအောင်တန်ခါခြင်းပြိဟိတဲ့ဌာနဆိုပြီးဒီလိုခေါ်တယ်။ဘယ်လိုတင့်နေအောင်တန်ခါခြင်းပြိနေလဲလို့မြင်တော့ကုလအလုဇာနာဘွဲ့တဲ့ကိုစိတ်မနိုင်ရတဲ့လူကြီးပေးတဲ့ပုဂ္ဂိုလ်ရဲ့သံဃာမကြီးမျိုးဝင်တော့နေတဲ့စိတ်တတ်တဲ့ဒီပေါ်ပါပေါ်လာတယ်နော်။အဲဒီလိုပေါ်လာတဲ့အချိန်ကမှသူပုဂ္ဂိုလ်ရဲ့သံဃာမတစ်ခုကိုနှမ်းကြည့်လိုက်တော့အလုဇာပုဂ္ဂိုလ်ရဲ့အပေါ်နဲ့ဒီလိုမြန်လို့ပြီးအဲဒါကျင့်နေတဲ့စိတ်ဓာတ်ကြီးလည်းပေါ်လာတဲ့အဲ့ဒီကမျိုးပါပေါ့အင်းမိမိတို့ကနမထသမထနေကိုအောင်းနေသူရယ်ထမ်းနေတဲ့တော်ကောင်းဖြစ်လို့မိစ္ဆာဘောနဲ့ကမထနေပြည့်ပြည့်ကြမယ်ဆိုရင်မိစ္ဆာဇာတိကိုလည်းလည်းကိုယ်နဲ့သိခံခြင်းမိနိုင်ပါတယ်နော်မှန်ပါဗျာအဲ့ဒီတော့မိစ္ဆာဇာတိရလိုက်တဲ့အချိန်ကမှဒီမိစ္ဆာဇာတိကိုအချင်းခံပြီးတော့ဝိပဿနာဘောနဲ့ကမထနေကိုဆက်လက်ပြီးပြည့်ပြည့်မယ်ဆိုရင်လည်းမိမိတို့ရဲ့ပါရမီကလည်းညောင်းလာပြီးဆိုရင်မိစ္ဆာပုံစံလေးပါကိုရောက်နေတဲ့သဘောရှိတာမရောသေးဘူးပဲထိုဝိပဿနာဘောနဲ့ကမထတို့ကယောနဓမ္မသင်္ခါရပြတို့ရဲ့ဒုသုံးညာဖြစ်တဲ့အလုံးလိုက်တဲ့အမြင့်တဲ့နိဗ္ဗာန်ကိုရောက်အောင်အာဇီလောဘီယဥပနိတိယသစ္စာသတ္တိဖြင့်ကျေစုပြုပြီးအဘိထောက်ပါနေတဲ့ကောင်းမှုသုကံလည်းဖြစ်နေတယ်။အဲဒီကံလေးကနိဗ္ဗာန်ကိုရောက်အောင်ပို့ဆောင်ပေးနေတဲ့ကံလေးဖြစ်ခြင်းကြောင့်ထိုတင်ကံကမိမိရဲ့သန္တာနဲ့လူသန္တာနဲ့သန္တာဆုံးတဲ့လူသန္တာဒီကိုပြုံးနေတော့ကြနေတဲ့ဒါကဒီကဖြစ်နေတယ်။ရဂံကျင်းနေတဲ့အတွက်သောရဂံကျင်းနေတဲ့အချိန်ခါမှာမိမိပြုလိုက်တဲ့ကောင်းမှုကုသိုလ်ကံဤနိဗ္ဗာန်ကိုကြည်ရဲ့အကြောင်းအထောက်အကူတစ်ခုဤသာဖြစ်နေတဲ့အတွက်ဒီလိုကံမျိုးကိုလည်းကျင့်ကြတဲ့ဥဒ္ဓမဌာနမုံရတော်ဌာနသိတ္တလင်္ကာရသိတ္တပြိက္ခာရဌာနသမထဘာဝနာစိတ်ဥပဒနာဘာဝနာစိတ်ဒီကိုသိနေတော့အောင်တန်ဆန်ရှင်ပြည့်နေတဲ့ခန္ဓာဆိုပြီးဒီလိုခေါ်တာပါနော်။ဟုတ်ပါဘူး။ကဲတော့ဆိုစဉ်တစ်ခုဖတ်ပြရအောင်နော်။အဲဒီတော့ဒီကနေ့ဒီလိုလိုကလည်းရုပ်တရာဘာလဲမသိသေးဘူးပြ။ဉာဏ်တရာဘာလဲမသိသေးဘူးပြ။ပရိစ္ဆေသုံးပါအကြောင်းတရားတွေနဲ့တမာတိတိဉာဏ်ပညာဖြင့်ကိုယ်တိုင်မျိုးမှသိဖို့သိအောင်မသိနိုင်သေးဘူးပြ။အဲဒီလိုဒုက္ခသစ္စာလဲဘယံရှင်ဘုရုံမှုနဲ့ဒုက္ခသစ္စာလဲတမာတိတိဉာဏ်ပညာဖြင့်ကိုယ်တိုင်မျိုးမှသိဖို့မသိသေးဘူး။ဘယံရှင်ဘုရုံမှုနဲ့ဒုက္ခသစ္စာကြောင့်သိနေမှုပရိစ္ဆေဘုပ္ပတဝါတရားတွေနဲ့တမာတိတိဉာဏ်ပညာဖြင့်ကိုယ်တိုင်မျိုးမှသိဖို့မသိသေးဘူး။သူများအကျုံးနဲ့လည်းလွန်မြောက်တဲ့အဖြစ်ပိုင်းဖြစ်နေပါသေးတယ်။ဒါကြောင့်ခုလိုအဖြစ်မြင့်မြင့်တဲ့ဌာနတက်ဖို့ဒီလိုကမထူတော်နိုင်သေးဘူးဆိုရင်ဘယ်နဲ့လုပ်မလဲလို့ပြောပြတာဖြစ်နော်။မှန်ပါဗျာ။ကဲအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေအတွက်သင်္ယောပတိဋ္ဌအဖြစ်ခွေသင်္ယောပတိသဝနာတဏ္ဍတိဋ္ဌသင်္ယောလိုနိဗ္ဗာန်တောင်းတတ်နိဗ္ဗာန်ကိုတလားတောင်းတတ်ပြီးဒါလည်းအဓိဋ္ဌာန်တက်ဖို့ကိုသူသိပြတ်ထောင်ကြပါဆိုပြီးဒီလိုတိုက်ထားတာနော်။သင်္ခေတုံးတဲ့အတိုင်းကိုကိုယ်ကသတိရတဲ့ဖြစ်အလောင်းရဲ့အကိုကိုအကိုကဲ့သို့နော်ဒီကံဒီပရိဘောဒသုတုံးပန်းထားပြီးတော့ဒီစဉ်ဆုံးချက်အပြန်ဝေချတာနော်မှန်ပါဗျာကဲလက်ချက်နဲ့ဆက်ကြ
အရှင်ဘုရားဒီတော်တို့ဒီတော်တို့ဒီရဏသုံးတဲ့သာသနာ့ကံကံဤအကျိုးတရားကိုသာသနာ့ကံကံဤအကျိုးတရားကိုသုံးယုံကြည်ကြပါကုန်သည်ဖြစ်၍သုံးယုံကြည်ကြပါကုန်သည်ဖြစ်၍ကရဏဂုံသုံးပါးဖြင့်တကောသဗ္ဗသီလကိုသဗ္ဗသီလကိုသင်္ခေါတိဖြင့်သင်္ခေါတိဘုရားအမှုရှိသောဘုရားမှုရှိသောမင်္ဂလာတော်တို့ဖြင့်တကောသာသနာ့ကံကံရှင်ယောဂီရှင်ယောဂီလူယောဂီလူယောဂီပရိသတ်အပေါင်းပရိသတ်အပေါင်းသောကောင်းတို့အားသောကောင်းတို့အားသင်္ခေတိဘောဇဉ်သင်္ခေတိဘောဇဉ်သူချင်းရလာသူချင်းရလာဉာဏ်ဉာဏ်တို့ကိုဉာဏ်ဉာဏ်တို့ကိုသက်သက်ရွမွေသက်သက်ရွမွေသူရန်ဘုဇောပါကိုဤသူရန်ဘုဇောပါကိုဤရှင်ပြာရှင်ပြာဒီတို့တို့ဤဒီတို့တို့ဤဒီနေ့ဤရဲ့နိုင်ဒီနေ့ဤရဲ့နိုင်ကုသတတ်တော်ကုသတတ်တော်ဒီကောင်းမှုဒီကောင်းမှုဒီဒုက္ခခံနေဒုက္ခခံနေဒီဤရမှာဒီရမှာနိဗ္ဗာန်ကိုနိဗ္ဗာန်ကိုသန္တာတော်ကိုခြင်းတရားသန္တာတော်ကိုခြင်းတရားဉာဏ်ဉာဏ်တော်အသိဉာဏ်တို့ဖြင့်ဉာဏ်တော်အသိဉာဏ်တို့ဖြင့်ရေကူစွာရေကူစွာရာခြင်းရောက်ခြင်းဤရာခြင်းရောက်ခြင်းဤဉာဏ်တော်ဉာဏ်တော်အကြောင်းအလောအပတ်ဤကြောင်းတော်ပတ်ဤဖြစ်ပါစေသည်ဖြစ်ပါစေသည်ဒီကောင်းမှုဤကောင်းမှုဤဘုရားကောဘုရားကောဤသူအထူးဤသူအထူးသိကြပြီဘုရားသောသိကြပြီဘုရားသောဤခင်ပါခြင်းဤခင်ပါခြင်းဘုရားဓမ္မဘုရားဓမ္မသူမျိုးတကာသူမျိုးတကာအဘုန်းတို့ပါ၎င်းဘုန်းတို့ပါ၎င်းသိရှိဘုရားသိရှိဘုရားယခုဘုရားတို့၌ဤသူဘုရားတို့၌သူမျိုးတော်သတ်ဘုရားသောသူမျိုးတော်သတ်ဘုရားသောဝေလုံးကြနေကုန်ပြီသောဝေလုံးကြနေကုန်ပြီသောဘုရားဘုရားသူဘုရားသူမျိုးတကာသူမျိုးတကာအဘုန်းတို့အား၎င်းဘုန်းတော်အား၎င်းအဂံမင်းကြီးအား၎င်းအဂံမင်းကြီးအား၎င်းဝိမာနေအား၎င်းဝိမာနေအား၎င်းအဘိဓောတို့ကိုဣဓောတို့ကိုသုံးကြောတရားရှိကြကုန်သောသုံးကြောတရားရှိကြကုန်သောမြတ်နဂောမြတ်နဂောမင်းဘုန်းတို့အား၎င်းဘုန်းတော်အား၎င်းအဘိဓောတို့ဣဓောတို့ဒီခိုင်ရာဒီခိုင်ရာမြတ်ရွာကိုမြတ်ရွာကိုသုံးကြောတရားရှိကြကုန်သောသုံးကြောတရားရှိကြကုန်သောမြတ်နဂောမြတ်အပေါင်းတို့အား၎င်းဘုရားမြတ်စွာဘုရားသာသနာတော်ကိုဘုရားဘုရားဖြင့်ရှိကြကုန်သောဘုရားဖြင့်ရှိကြကုန်သောမြတ်နဂောမြတ်အပေါင်းတို့အား၎င်းဘုရားတို့ကိုဘုရားတို့ကိုရှိကြကုန်သောဘုရားတို့ကိုဤကြံတည်းများဤကြံများဘဒ္ဒဝါဘုန်းတို့အား၎င်းဘဒ္ဒဝါဘုန်းတို့အား၎င်းညာညာညာသေဝိဝါယိသေဝိဝါယိဘုဒ္ဓဝါတို့သည်ဘုဒ္ဓဝါတို့သည်ဤတော်တို့ဖြင့်ဤတော်တို့ဖြင့်အတုထုံကြအတုထုံကြဘုဒ္ဓကောင်းမှု၏ဘုဒ္ဓကောင်းမှု၏ဘုဘကကိုဘုဘကကိုညာညာ၏ညာညာ၏ကိုသိညာပြသိညာပြသံဃာကသည်သံဃာကသည်ဖြစ်ကြပါစေသော